တစ်ခုကကျတော့ဒေတာတစ်ခုကကျတော့ဒီထဲထဲမှာရှိတယ်ဒီမှာအဖြူအောင်ကလစ်ကလေးမင်းရမလားမသိဘူးအဲဒီအဖြူအောင်ကလစ်ကလေးအဲ့အဖြူအောင်ကလစ်ကလေးကိုဝင်အောင်အခုထည့်ဖို့လိုတယ်အဲ့ကလစ်ကလေးနှစ်ခုလိုတယ်ပေါ့နော်ပြီးတော့မှအခုတို့ဒီကွိုင်ကိုဘေးကနေဆွဲထားတဲ့အခုစကူလေးတွေကိုအခုကြက်ပေးရမယ်ပြီးလို့ရှိရင်ဒီကွိုင်ထိတ်မှာရှိတယ်စကူလေးနှလုံးကိုလည်းစကူလေးနှလုံးကိုလည်းအခုကကြက်ဖို့လိုတယ်โอเคဒါဆိုရင်အခုတို့ coin ပြန်လုံးလို့ပြီးသွားပြီဒါ main gap ပေါ့ရေပုံစံမှာဒီ main gap ကလည်းဒီမှာကြည့်လိုက်အခုတို့ဒီမှာ attack လေးတစ်ခုရှိတယ်ဒီမှာလည်း attack လေးခုရှိတယ်ဒီ attack လေးနှစ်ခုကိုအခုတို့အရင်ဝင်အောင်ထည့်မယ်အဲ့ရောဒီမှာတပေါက်ရှိတယ်ဒီမှာတပေါက်ရှိတယ်အဲ့ပေါက်လေးနှစ်ခုလည်းအခုဝင်အောင်ထည့်လိုက်မယ်အခုတို့တခြားပစ္စည်းတွေညက်နေမယ်ဆိုရင်အခုတို့တခြားလေးကြည့်မယ်ဘေးကိုထုတ်ထားမယ်ရှင်းနေဆိုရင်အခုတို့ထည့်မယ်ညာပြီးလို့ရှင်အခုဒီမှာဘာကဘောက်ထဲကိုပြန်ဝင်ပေးရမယ်ဆွမ်းနာမော်တာကျိုးလေးဖြစ်တယ်အဲဆိုရင်အခုဒီမှာဒီစကူပေါက်ရနဲ့အခုတည့်လာလိမ့်မယ်ဒီစကူပေါက်ရကိုအခုချက်ပေးရမှာဖြစ်တယ်ဒါကဒါကကျတော့အခုတို့ဒီအင်ဒိုနဲ့အောက်ဒိုနဲ့ကြားမှာတွေ့ထားတဲ့ကြိုးကိုအခုတို့ကဒါဖြတ်ပြီးတော့ဖြုတ်လာတာဖြစ်တယ်ဒီအကောင်ကလုံးနေရာရွှေ့မှာမလို့ပေါ့နော်ဖြတ်ပြီးတော့ဖြုတ်လာတာအဲ့ဒါအောင်မှာအခုတို့ကစပစ်လုပ်ပေးတာအဲ့ကျတော့အခုတို့ကအိမ်ကအဲကွန်းကိုစပစ်လုပ်မယ်ဆိုလို့ရှိရင်ဒီဝါယာကြိုးကြီးကဒီလိုမဖြတ်ရပါဘူးအခုတို့ဝါယာကြိုးကိုဒီကနေလာထုတ်ပါမယ်ဒီကနေလာထုတ်ပြီးတော့အခုတို့ဖြုတ်ပြီးတော့ဆွဲထုတ်ခဲ့ပါမယ်ဒါကပိုက်လိုင်းနဲ့အတူတူအခုတို့ကြေးပိုက်လိုင်းနဲ့အတူတူကြံခဲ့မဲ့ဝါယာကြိုးဖြစ်ပါတယ်အခုတို့မဖြတ်ရပါဘူးနော်ဒီကနေပဲဖြုတ်မယ်ပြီးလို့ဖြုတ်တဲ့ခါမှာဒီမှာနန်းနှလုံးရှိမယ်ဒီကနန်းနှလုံးကိုဖြုတ်ပြီးတော့အခုဖြတ်မယ်ဒါကြိုးနှစ်ပင်နဲ့တက်ထားလို့ပုံမှန်ဆိုရင်အကြိုးပါထည့်ပြီးတော့၃ကြိုးဖြတ်ရပါလိမ့်မယ်အခုတို့တတိထားမှာကဒီတာမီနယ်လေးတက်တဲ့ခါမှာဒီတာမီနယ်လေးတွေကိုအခုတို့သိချာမြေအောင်တက်ဖို့လိုတယ်တက်ပြီးလဲအခုတို့ဒီကတင်းမတင်းဆိုတာကိုနည်းနည်းလေးဆွဲနှုတ်ကြည့်ဖို့လိုတယ်တင်းနေဆိုရင် okay သွားပြီမတင်းဘူးဆိုရင်ကြက်ပြီးရင်စိတ်မချရအောင်စိတ်ချရစိတ်ချရမချရရှိအောင်အခုတို့ဒီကောင်လေးကိုနည်းနည်းဆွဲနှုတ်ပြီးတော့ကြည့်ရပါမယ်ပြီးလို့ရှိရင်အခုတို့ဒီမှာတော်တော်များများကဒီခဏဖမ်းထားတဲ့ဒီဟိုဟာလေးပေါ့နော်ဒီဖမ်းထားတဲ့ click လေးကအခုတို့ဒီ wire တွေသွားဖမ်းတာများတယ်အခုတို့ကဒီ click လေးက wire ကိုဖမ်းရမှာမဟုတ်သူ့ရဲ့ဒီအပေါ်ပိုင်းခဏလိုမျိုးဒီ cable ရဲ့အပေါ်အခွန်ကိုဖမ်းမှာဖြစ်တယ်ဒါမှဒီ cable ကအခုဟိုဘက်ကနေဆွဲတဲ့ခါကြလို့ရှင်ဒီ wire ကြိုးခဏသွားမနာမှာပေါ့နော်ထိခိုက်မှုထိခိုက်ပျက်စီးမှုအနည်းဆုံးဖြစ်အောင်ဒီကဘာကိုဖမ်းမှာဖြစ်တယ်တော်တော်များများကဒီကြိုးပဲဖမ်းထားရှိတယ်အခုဒါသတိထားမယ့်အချက်ကလေးတွေပါမိကြိုးတက်တဲ့ခါမှာအရေးကြီးပါတယ်အဲဆိုပြီးလို့ရှင်အခုဒီမှာသူ့ရဲ့ socket ကလေးတွေကိုအခုပြန်ပြီးတော့တက်လိုက်မယ်ဒါဖမ်းကြိုးဖြစ်တယ်ဒါဖမ်းရဲ့အခု speed ကြိုးဖြစ်တယ်နော်အခုတို့ဒီကောင်ကဒါဆွဲမော်တာလေးဖြစ်တယ်ဒီဆွဲမော်တာလေးသတိထားရမယ်အခုဒီကောင်လေးကအရှင်လေးပေါ့နော်တစ်ခါလေးပြုတ်ကျတယ်ပဲငါလေးပြုတ်ကျရင်ဒီဆွဲမော်တာလေးကပြန်တက်ထတာအလကားဖြစ်သွားလိမ့်မယ်အခုသတိထားရမယ်အချက်လေးဖြစ်တယ်ပြီးလို့ရှိရင်အခုကစကူတွေကိုမှတ်ထားရမယ်သူ့စကူနဲ့သူ့ပဲအခုတို့တက်လို့ရမယ်စကူတွေကိုခဏလိုမျိုးဟိုပေါ့ကျော်ကွန်နင်းနေတချို့အရေးစိတ်အရေးကျဲစကူအသေးအကြီးတွေရှိတယ်သူ့ဆိုင်နဲ့သူ့အခုတို့မှအောင်ပြန်တက်မှရမယ်မဟုတ်ဆိုလို့ရှိရင်အကောင်ပြန်လုံးပြီးဖွင့်တဲ့ခါကြလို့ရှင်အတံမီတာဖြစ်လာတယ်အဲ့ဒီခါကျမှအတံမီမှအစဆုံးပြန်ဖြုတ်ပြီးပြန်လုံးရမယ်ဆိုလို့ရှင်အခုတို့စာပစ်လုတ်တာပင်မန်းတယ်နှစ်ခါပင်မန်းတယ်ပေါ့နော်အဲ့ကျတော့အကောင်တစ်လုံးစဖြုတ်ပြီးဆိုကြတဲ့ဘဲစကူဒီပင်နားလဲအတူလားအရှိလားအရေးအစိတ်လားခဏအရေးအစိတ်လားအကျဲလားဆိုတော့အခုတို့ဒါတွေကိုကောင်းကောင်းနားလဲဖို့လိုတယ်ပေါ့နော်စကူလေးတွေရဲ့ပုံစံအခုတို့ဒီမှာစကူကအတူအရှိရှိတယ်အခုတို့အရေးအစိတ်အကျဲတွေရှိတယ်ဒါတွေကိုအခုတို့ကောင်းကောင်းနားလဲဖို့လိုတယ်ဒါတော့အခုတို့ indo room temperature လေးပေါ့ဒါ room temperature sensor လေးဖြစ်တယ်အခုတို့ room temperature sensor လေးကိုတေချာပြန်တက်မယ်ဒီ sensor လေးက coin နဲ့ထိနေလို့မရဘူး coin နဲ့လွတ်နေရမယ်သူကဒီအခန်းရဲ့အတွင်းထဲကလေကိုစုပ်လာတဲ့အခါမှာသူကဒီ sensor လေးကလှမ်းဖမ်းလာဖြစ်တဲ့အခါကျတော့အခုအဲ့ဒါကို clear site ဖို့လိုတယ်နောက်တစ်ခုကကျတော့ဒီကောင်ကကျတော့ coin temperature sensor လေးပေါ့ဟိဒီကောင် click လေးရောဒီကလစ်လေးကိုယူဆိုင်ဖို့လိုတယ်ဒီကလစ်လေးကလည်းအရေးကြီးတဲ့အထက်မှာပါတယ်ဒီကလစ်လေးပျောက်သွားရင်အခုတို့အဲ့စင်ဆာလေးပြန်တက်ရတာခတ်ပါလိမ့်မယ်โอเคပြီးရင်အခုတို့ဒါကကျတော့ဒါအက်အဆက်ကူကအခုတို့အရစ်စိတ်ဖြစ်တယ်အဲ့ရဆက်ကူကအခုအရစ်စိတ်လေးနဲ့လာတယ်
ဒါဆိုလို့ရှင်အခုဒါသူ့ရဲ့မိန်းမနေထဲမှာရှိတဲ့ဝါရင်းကွန်နက်ရှင်နဲ့တာမီနယ်လေးတွေအခုပြီးတလောက်ဖြစ်ပြီနောက်တစ်ခုကကျတော့အခုဒီဟိုဘက်ကဆွင်းမော်တာဒီအေကွန်မော်တွေမှာဆိုဆွင်းရနှလုံးပါတယ်ဆွင်းမော်တာဒီဘက်ထိတ်မှာလည်းပါတယ်ဒီဘက်ထိတ်မှာလည်းပါတယ်နှလုံးလုံးပါတာဖြစ်တယ်အဲ့ဆိုရင်အခုဒီဘက်ကဆွင်းမော်တာလေးကိုတက်မယ်အခုဒီဆွင်းမော်တာလေးတက်တဲ့အခါမှာအခုဒီ
Pin guru di mana tu ya dikit kali cawang guru cawul dulu deh, okay, dah tu jawab abis ni, di belakang tu tu ber. I will tell you something.